ကျွန်တော်ရဲ့ချန်နယ်ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်အခုကျွန်တော်ရဲ့ချန်နယ်ကနေဒီကနေ့ရသတင်းတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်တင်ပြသွားမယ့်သတင်းအကြောင်းအရာတွေကစစ်ကောင်စီကကင်းနီတို့စစ်ကူအင်အားအများပြားထပ်မံဆဲလုပ်တဲ့ဆိုတဲ့သတင်းနဲ့အတူဘူဖော်ဝါပါတီကောင်ဆောင်ပီတာဝန်ကြီးချုပ်ဖြစ်ရဲ့အဆိုပြုပဲချခံရပြေးနောက်ထိုင်နိုင်ငံမှာဆန္ဒပြပွဲတွေ
ကျောင်းသားများကိုလွန်လင်မှတဆင်ယဟယင်းနဲ့နေစဉ်ပို့ဆောင်နေခြင်းဖြစ်တယ်လို့သိရပါတယ်။ လိုက်ကိုခလရငါစလေးတက်ထဲကနေရဟယင်းနဲ့နေတိုင်းထွက်နေတာမနေ့ကဆိုနှစီမကဘူးရင်းနှင်းနဲ့မှသူတို့ထွက်မရတဲ့နေရာတွေပေါ်ဒီလိုရဟယင်းအများပြသုံးနေတာကတော့လူအင်အားစက်တိုက်ဖြစ်တယ်လို့ပြောလို့ရတယ်လို့ကင်းနီစီရီတရေမြကဗီဘက်စရင်သတင်းဌာနသို့ပြောပါတယ်။ဖော်လခဲရွာတင်တဲ့ဖာဆောင်မျိုးများကိုကင်းနီပူပေါင်းတမများထိုးစစ်ဆင်ခြင်းမလုပ်လာနိုင်ရန်စကောင်စီကအင်အား ထိုးစစ်ပင်နေရာတည်တဲ့ကျွန်တော်တို့လည်းပြင်ဆင်နေပါတယ်။ဖဲချင်းတိုက်ပွဲပြင်းထန်မလဲဆိုတော့အတိအကျမသိနိုင်သေးဘူးလို့၎င်းကအရှင်းပြပါတယ်။ဇွန်လတတိယပတ်ကမယ်ဆယ်မြို့နယ်ကိုဂီနီပူပေါင်းတပ်ကတိုက်ခိုက်ထိန်ချုပ်လိုက်ပြီးတဲ့နောက်ပိုင်းဂီနီဒေသမှာနေ့စဉ်ဒီပါတိုက်ပွဲများပုံမှုပြင်းထန်နေပါတယ်။ထို့သူအာနာသိန်းစစ်ကောင်စီတပ်ကိုအကြိမ်ကြိမ်ထိနာအောင်တိုက်ခိုက်နေတဲ့
ကျင်းဤပူပေါင်းတက်များကလည်းစစ်မင်းနာတိုင်းမှာခုခံစစ်တပ်မကတံပြန်ထိုးစစ်ပါအတုံးပြု၍စစ်ကောင်စီတပ်များအထင်အောင်တိုက်ခိုက်နေပါတယ်။အခုဆက်လက်ပြီးတင်ပြသွားမယ့်အကြောင်းအရာကမြို့ပေါ်ဝါပါတီကောင်ဆောင်ပီတာဝင်းနေချုပ်ဖြစ်ရဲ့အဆိုပြုမှုပယ်ချခံရပြီးရဲ့နောက်ထိုင်နိုင်ငံမှာဆန္ဒပြပွဲတွေဖြစ်နေတဲ့ဆိုတဲ့အကြောင်းအရာကိုတင်ပြပေးတော့ပါမယ်။မေလာဤကွယ်မှာမထင်မှတ်ပဲအ
ပြည်သူများရှိခဲ့တဲ့ပါတီတွေနဲ့ညွန့်ပေါင်းအဖွဲ့ဖွဲ့စည်းခဲ့ပါတယ်။လွတ်တော်နေရာပေါင်းစည်းထားတဲ့လွတ်တော်မှာပီတာကိုဝင်းကြီးချုပ်လောင်အဖြစ်စုပြုလာကိုစစ်တပ်ကခန့်အပ်ထားတဲ့အထက်လွတ်တော်အမတ်တွေကကန့်ကွက်ခဲ့ပါတယ်။မနေ့ကပီတာကိုဒုတိယအကြိမ်ဝင်းကြီးချုပ်လောင်အဖြစ်စုပြုမှုကိုလွတ်တော်မှာမဲခွဲဆုံးဖြာမှာထောက်ခံမဲ319ကန့်ကွက်မဲ319တဆယ်နှမဲဈာနေမဲရှိမဲ
ပြောကြားခဲ့ပါတယ်။ပီတာကိုဝင်းကြီးချုပ်ဖြစ်ခွင့်မပေးတာကိုငြိမ်းချမ်းစွာဆန္ဒပြဖို့ပီတာကိုထောက်ခံခဲ့တယ်။ရာနဲ့ချီတဲ့ပြည်သူတွေဟာဘန်ကောက်မြို့တော်မှာစုဝေးခဲ့ကြပြီးအချို့ကအထက်လူတို့အမတ်တွေကိုရှုတ်ချတဲ့ဆန်ဖို့တွေကိုကန်ဆောင်ထားကြပါတယ်။ကျွန်တော်စိတ်တူပါတယ်အထက်လူတို့အမတ်တွေဟာပြည်သူဆန္ဒကိုလေးစားသမှုမရှိခဲ့ပါဘူး။သူတို့ဟာပြည်သူဆက်လက်တည်ရဲ့အတန်
ကျွန်တော်အမတွေကိုတောင်းဆိုချင်ပါတယ်လို့ပိတာကလွတ်တော်ဂျင်ပါယာခံမမမထွက်ခံမိမှာပြောကြားခဲ့ပါတယ်။ နောက်ထပ်ဗားရီလောက်ဆောင်မယ်ဆိုတာဆုံးဖြတ်ဖို့အစီဝေးတရားကျင်းပမယ်လို့ပိတာကိုဝင်းကြီးချုပ်လောင်းအဖြစ်အစိုးပြုတာပဲချခံရပြီးတော့မှုဖော်ပါနဲ့ညွန့်ပေါင်းဖြူချိုင်းပါတီမှအကြီးတန်းတာဝန်ရှိသူတွေကပြောပါတယ်။အခုတင်ပြသွားမယ့်အကြောင်းအရကမြောင်းကြောက်ရည်ရဲစကန်နဲ့ကန်ကိုတောင်ခင်းရနယ်မြေရဲစကန်တို့ကိုရှော့တိုက်တော့လက်နေချင်းများနဲ့ပြခတ်တိုက်ခိုက်တယ်ဆိုတဲ့အကြောင်းအရကိုတင်ပြပ
ပါအစိမ့်တွေကထားတော့ထိခိုက်ပျက်စီးမှုကမတရားသေးဘူး။ကြောင်ရည်ရစကမ်းမှာရှိတဲ့ခွေတွေကထိခိုက်မှုမရှိရင်လိုက်မပြစ်ဘူး။အခုကထိခိုက်မှုရှိလို့လိုက်ပြစ်တာလို့ပြည်တဲ့တပ်ဖွဲ့မှတာဝန်ရှိသူတို့ကရန်ကုန်ခေတ္တတရင်ဌာနထံသို့ပြောကြားပါတယ်။အလားတူမကွေးတိုင်းကံကောမြို့နယ်တောင်ခင်းရနယ်မြေရစကမ်းကိုလည်းနဲ့ကြီးလည်းနေငယ်များနဲ့ပြစ်ခတ်တိုက်ခဲ့ကြောင်းအန်ယူဂျီကာကွယ်ဝန်
ပြည်သူ့ကာကွယ်တပ်မတော်ခံကိုခရိုင်တိုင်ရင်တိုင်ရင်စနေတိုင်ရင်စက်လီတို့ဝင်ရောက်တိုက်ခိုက်ခြင်းဖြစ်ပြီးအကျန်းဖက်စစ်တပ်ထိခိုက်မှုကိုစုံစမ်းနေစေဖြစ်ကြောင်းသိရပါတယ်။အစိုးရတိုက်ခိုက်မှုအတွင်းမှာအကျန်းဖက်စစ်တပ်မှ၄၀မမတုံးလုံးလက်နက်ငယ်များနဲ့ပြန်လည်ပစ်ခတ်တိုက်ခိုက်ခဲ့တဲ့ပြင်မြောက်ခင်းရဲ့ပြူစော်ရီရွာမှာတရားနစင်မမလက်နက်ကြီးတုံးလုံးကိုတောင်ခင်းရ
င်ပြပေးတော့ပါမယ်။ပဲခူးတိုင်းအရှင်ချမ်းကြောက်တကမျိုးနယ်မှာစစ်ကောင်စီတပ်ကနန်းစာရွာအဝင်းရောက်မိရှုဖျက်ဆီးပြီးတဲ့နောက်ပြည်သူ့ကာကွယ်ပူးပေါင်းတပ်နဲ့တိုက်ပွဲပြင်းထန်နေကြောင်းမြေပြင်ဒေသခံများထံကနေသိရပါတယ်။မိရှုသွားတာကအိမ်ခုနှစ်အိမ်ကနေအိမ်20လောက်အထိပါသွားနိုင်ချေရှိတယ်။လလောဆယ်နှစ်ဖက်စစ်ဆိုင်နေတာကြောင့်ရွာကိုဘယ်သူမှမကရဲသေးဘူး။တပ်ဖွဲ့ကအခုထိမပြေးသေးဘူး။လက်ရှိရထားတဲ့တရင်အရတော့စစ်ကောင်စီဘက်ကအကြဆုံးများတယ်လို့ကြားရထားတယ်။ဘာမှတော့အတိအကျပြောလို့မရသေးပါဘူးလို့ကြောက်တကမျိုးနဲ့မြေပြင်ထောက်ပို့ရဲဘော်ကဇူလိုင်19နေ့လယ်12နာရီ50မိနစ်ခန့်မှာပြောကြားခဲ့ပါတယ်။ဇူလိုင်လ19ရက်နေ့နဲ့9နာရီခန့်မှာအင်အားနေရာခန့်ပါတဲ့စစ်ကောင်စီတပ်ကနန်းဆကြီးရွာအမီရှို့ဖျက်ဆီးခဲ့ပြီးပြည်သူအချို့ကိုဖမ်းဆီးသွားကြောင်း၎င်းကဆိုပါတယ်။အဲဒီနောက် EAO PDF ပူပေါင်းတပ်ဖွဲ့နဲ့ထိတွေ့ရင်ဒီကနေ့နဲ့7နှစ်ခန့်မှစတင်၍တိုက်ပွဲပြင်းထန်နေကြောင်းသိရပါတယ်။သို့သောဖမ်းဆီးခံရတဲ့ပြည်သူများအရေးအတွက်နဲ့အသေးစိတ်အချက်အလက်များကိုတော့မျက်စိမှအနေနဲ့ဆက်လက်စုံစမ်းနေဆဲပဲဖြစ်ပါတယ်။နန်းစကြီးရဟာ2014ခုနှစ်တကောင်စင်းအရာလူဦးရေ2939ဦးနေထိုင်တဲ့ရွာဖြစ်ပြီးလက်ရှိမှာဒေသခံအလုံးဟာဘေးလွတ်ရာသို့ရှောင်တိမ်နေကြကြောင်းသိရပါတယ်။ပြီးခဲ့တဲ့ဇူလအတွင်းကစတင်ကစစ်ကောင်စီတပ်ဟာကြောက်တကားမျိုးနဲ့အတွင်းရှိကြီးဝါများတို့လက်နက်ကြီးနဲ့အကြောင်းမဲ့ပစ်ခတ်ခြင်းနဲ့စစ်ကြောင်းများထိုးခြင်းကိုစတင်လှုပ်ဆောင်နေပြီးပြီးတဲ့ပူပေါင်းတပ်များနဲ့စစ်ရေးတင်မာနေခြင်းဖြစ်ပါတယ်။ဇူလိုင်လ18ရက်ညပိုင်းကကြောက်တကားမျိုးနဲ့ရန်ကုန်မန္တလေးလမ်းကောင်းရှိမိုင်တန်အမတရတိအနီး KTV မှာရောက်ရှိနေတဲ့ရဲတပ်ကြားအဖွဲ့အားပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတွားရောက်ပစ်ခတ်ခဲ့ရမှာတိုက်ဆုံးသူရှိခဲ့ကြောင်းကြောက်တကား PDF ကထုတ်ပြန်ထားပါတယ်။အာဇာနီကုန်းနဲ့ဝင်ကြီးများရုံတို့မှလုံခြုံရေးတွေးမြင့်ထားမှုများကိုကြည်ချင်းအပြင်တော်လိုင်းအင်အားစုများမြို့ပြပြောင်ကြားများရဲ့စန္ဒထုတ်ဖော်ခြင်းတိုက်ခိုက်မှုပြုလုပ်ခြင်းတို့မပြုလုပ်နိုင်ရန်24နာရီပတ်လုံးစောင့်ကြည့်နေခြင်းဖြစ်နိုင်ကြောင်းရန်ကုန်မြို့နယ်ဒေသခံတူအုပ်ကမှတ်ချက်ပြုပါရယ်စစ်ကောင်စီအာဏာသိမ်းပြီးနောက်84နှစ်မြောက်နဲ့85နှစ်မြောက်အာဇာနည်နေ့အခမ်းအနားနှစ်ကြိမ်ကျင်းပခဲ့ပြီးအယတ္တအစိုးရလက်ထက်ကကာကွယ်ရေးဦးစီးချုပ်အဖြစ်တက်ရောက်ခဲ့တဲ့အာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမီအောင်လိုင်တက်ရောက်ခြင်းမပြုတော့ပဲယမနေ့ကပြုလုပ်တဲ့85နှစ်မြောက်အခမ်းအနားသို့ဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းတက်ရောက်ခဲ့ပါရယ်